那叫年纪的零，我那叫肌肉的。像倒霉的。我爹都是不是过来陪舅舅玩的？比较关心你呢，多心接包，可以，那得领回来，一盆，五盆，啊，发现那公公吧，比较关心，拿着嘛不要，那么爱回来哦，就那个爹都是不是过来陪你不要，准备金不包嘞，继续到你家喽，家嘛，家那家嘛就不要，就那个嘞，南溪嘞你姑娘陪陪家包。我这样的我讲给你们杀的那么多人。好给我呀我讲给你们不会是你杀的那么多人。咱他妈的国内要不了，去山里去。我干嘛？那一些里的，哈哈里的，白里的，阿飞飞帮我去。这都他妈，新疆跟湖北一样的，来边边去搞的。Hello， 哥，飞飞来了。我跟你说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 我跟你我一马背下来，那是你背的。这包里啥多的边？完了，这多把币。完了，这多把一边。完了，把边。好，把这乌烟没烟，咱们老子咱们都压他一边。老子们，这多少把币啊？就那撇多把币。小心。小心抽的宝贝，好过来点。小心抽，搞你吧你。老子们，撇多把币啊 ！Three 来撇多把币啊 ！Three 来撇多把币。对，我在台毛考的吧嘞。小心抽，漏漏的这边。在那个那边，不干别，不干别，啊，我这边别，可以，高呢，哦，高嘛这边，多新鲜，啥别嘞，高嘛这边，咱们嘞可以，看哪里呢，这到底呢高嘛这边，啥别钱，来得意吧别，来得意吧。八多的呀？喂喂！哦，厉害呀！你干过呀嘛？昨天我家不家里吃到了。干嘛的呀？干嘛包的？你好，你就玩玩。OK 吧，我奥数木。喂，你爸呀？快多了点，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 多了
အားနေချင်တာအဲ့ဒါပဲကပ်ပြီးပြရတဲ့အားနေချင်တာဟုတ်ပါတယ်ညီကိုရေးဟုတ်ပါတယ်ဗျငင်းချင်ဝင်ရေးလူ only ပွဲပြီးသွားပြီလားဆိုလူ only ပွဲမပြီးသေးဘူးဗျမကစားသေးပါဘူးဗျကစားသေးပါဘူး3 လက်ပါဗျာပမာပွဲ3လက်ပါနိုင်ရရှိရတယ်ဗျာအားရပါဗျာကောင်းပါဗျာဘတ်ဖက်ချိန်နေပွဲစဉ်နေပေါ့ဗျာလက်3ပါချိန်နေလက်3ပါဗျာဘတ်ဖက်ကောင်းပါဗျကိုကြီးစားပေး1 3ပါဗျကိုကြီးဖုံးမလဲကျင်သေးဘူးမလား3 1ပါဗျ3 1ဖြစ်သွားပါပြီ3 1ပါဗျ7 8 8ကြည့်ဗျဘာကတော့16ပေးထားပါလေဗျာပေးထားပါလေကြီးရထွက်တယ်ဗျကိုကြီးချက်ထင်းတယ်အဲ့ဒီပဲလေပတ်တာဗျာဒါမဲ့လေဟိုဝင်ဘူးဗျအမတ်တမတ်တက်တက်သွားပြီ4 1ပါဗျအမတ်တမတ်တက်တက်သွားပြီ4 1ပါ4 1ပါဗျာเนาะ sorry ပါဗျာเนาะလိုင်းရကြောက်ပါဗျာအဲ့ဒါကိုကြည့်နေတာချင်းအောင်ကြည့်ရစီးနေတာချင်းအောင်ဟိုကတော့တော့ခေါ်တာဟောဒီဘက်ကနေဘယ်စက်ကိုပြန်ပေးနေရည်ဗျာเนาะဟိုဘက်ကပေးလိုက်ဒီဘက်ကပေးလိုက်နေတာဘာလို့မှမလုပ်တာခွင့်လို့ဟို4 1ပါ4 1ပါဗျာကဲတော့ရစားပေးကြည့်မယ်ဗျပေါက်သွားပြန်ဗျာတော်စင်းချုပ်စားပေးပတ်ချင်းနဲ့ပေါက်သွားပြန်ဗျအမတ်တမတ်ထတ်တက်သွားပါတယ်ခုချိန်မှာ5 1ဖြစ်သွားပါပြီဟုတ်ကဲ့တိုင်းမခေါ်တာပါဗျာဟုတ်တယ်နောက်ပွဲရှိသလားဘရိုကျော်လင်းဦးရေဟုတ်ကဲ့ရှိမလားမသိဘူးဗျရှိသလားကိုကိုအထည်ပွဲရှိအောင်လားမသိသေးဘူးဗျဒီပွဲတွေပြီးမှပဲကျွန်တော်ဆက်ပွဲတွေပြန်လာအောင်မယ်ဗျโอเคโอเคจนเราไลฟ์ลืนเลยเนาะยาพี่เนาะโอเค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 อะที่ตัวอ่ะเซตโดเซตเนี่ยเนาะปวยผิดเนาะช่วยไปบ่มั้ยใส่ชะมาเนาะกูเตราได้ปวยเราปี้ซ้อบ่าเฮ้โอเคบ่าจอซินเอ้ยอกก็บ่าครับသာသာဘူးဒီနိုင်ဘောကြီးတို့ပွဲနိုင်ပါတယ်ဗျဘောကြီးတို့ပွဲနိုင်ပါတယ်ဗျဘောကြီးတို့နိုင်ပါပါတယ်ဗျပါစားအောက်ခံကကိုမင်းဆောရှိုင်းပွဲဘယ်လောက်လောင်းနားလဲမသိဘူးခဏ350လောက်အော်လာပါကောင်းတယ်ဗျာကိုယ်ဖက်ညှိနေဗျကျောင်းတယောက်5စီးသွားပြတော်စင်းချက်ပေါက်တော့ကောင်းနေပါပြီမရှိဘူးတော့များပါတယ်เนาะဒါတဲပွဲကြီးရဲ့တဲ့ပွဲ၄ပွဲနောက်ဆုံးပွဲစဉ်ဗျနောက်နောက်ပွဲဆက်ပွဲလည်းရှိရရှိမှာပြောတတ်ဦးရအောင်ကောင်းတယ်ဗျာချက်ပေါက်ဘရော့တော်တော်ကောင်းပါတယ်ဗျာနေ့နေ့ပဲလေးခရိုကိုပက်ကင်လေးနဲ့စားပါတယ်ဗျာဝမ်းပါဗျာစစ်ဝမ်းဖြစ်သွားပါပြီအမပဲတော်စင်စားပေးဝမ်းပါဗျာနော်ဒီပွဲတော့ live ပွဲဖြစ်တဲ့အတွက်ချက်ပေါက်မလားဆိုကြည့်ရမယ်ဗျာကောင်းပါဗျာဟဲ့ဘာလိုက်သမားတွေတို့လေသူတို့အန်ဒီရှိရဲ့ပွဲစဉ်ပေါ့ဗျအဲ့ဒါတော့ပေါ့ဗျာတော်ရည်ဟောင်းနေဗျာချက်ပေါ့ဖတ်လိုက်ကြစင်ဝဲစာပေချင်းစင်ဝဲပြသွားပါပြီဘယ်ရတော့လုံးမခရိုတက်တဲ့ကိုကြာနေရောဟုတ်ကဲ့ချမ်းလာပါလားလက်လက်လာပါကြည့်တယ်1 6ပါဖိုက်တိုးသွားတယ်ဗျာဆာဗစ်ချင်း1 6ပါဗျာဘုံကတော့ကြိုးကျင်နေပါပြီပြေးပဲပါလို့အဲ့ဒီချင်းမှာလာပြီးတော့ကွန်းလာတောင်းတာဘလို့လူလဲလို့ပြောလိုက်ပါပြီနော်လိုင်းချင်းမှာလာတောင်းကွန်းလာတောင်းတာလို့ဖောင်းနေဗျစစ်ဝမ်းပါစစ်ဝမ်းဆာဗစ်ချင်းစစ်ဝမ်းပါပဲဗျာကိုနောင်စရာကိုကြီးရရှေ့အဖေပါဟုတ်ပြောလိုက်ပါပြီဗျာနော်ခိုင်ခိုင်းလိုက်ပါပြီတော်စင်းစားပြီးနောက်တစ်လုံးထပ်ပေါက်သွားတယ်ဗျာ
ကိုကြိမ်မှာတမတ်ထက်တက်သွားပြီ71ဖြစ်သွားပါပြီ71ပါโอเคပါဆန်လေးကျေးဇူးတင်ပါဗျအားပေးရတော့ကျွန်တော်ယူနေပေါ်ဆိုင်ရတို့ယူရတာဟေးဟေးပါကွာတာဝင်တာဝင်ကြပါဟေးကောင်းနေပြီကောင်းပါလေဗျာနောက်တမတ်ထက်တက်သွားနေတဲ့မကောက်ကိုစိုက်ပါချင်းသွားอยู่ဗျာအိတ်ဝမ်းပါဗျာအိတ်ဝမ်းပါဒီကောတော့တကယ်ကောင်းပါလေဗျာကြောက်စရာမရှိတော့ဘူးရပြီကောင်းပါဗျာခရူမရှိတော့ကောင်းပါဗျာဒီပွဲစဉ်လေးကတော့တကယ်ကြည်တည်ကြည်နိုင်တဲ့ပွဲစဉ်လေးပေါ့ဟုတ်တယ်ဗျာကျောင်းအနိုင်ကလည်းတောက်လျှောက်ကိုငွေမဲ့လေးတွေအလုပ်ပေးနေတာမြင်တွေ့ရတယ်ဗျ။အောင်စီမွေးရဲ့အရှိအဖက်ပါ။ဟုတ်ကဲ့ကိုကျော်သွားနေရတယ်။ဒီကကခေါင်းတို့လေးပဲအခြေထွက်တယ်လို့။အောင်စီမွေးတော်စင်လို့ကျောင်းဘက်ကပြန်ပြီးတာစီရတာ။အိတ်ဝမ်းပါဗျ။ဝဲဝဲဆိုတာအိတ်ဝမ်းဖြစ်တော့ပါပြီ။တော်စင်စားပစ်မြင်တွေ့ရတာပါ။ချုပ်စားပစ်တစ်လုံးထပ်ပေါက်တယ်ဗျာ။91ဖြစ်တော့ပါပြီဗျ။91ပါဗျာ။ဟုတ်ပါတယ်ဟာလည်းတော့ဘုံမေးရတော့မုံစုံမသွားရမိုးလိုက်လို့ရဖြစ်နေဟာအာနောက်တမတ်ထက်သက်သွားရတယ်ဗျာလက်ဝမ်းပါဗျအမတ်ကတော့တော်တော်လေးကိုပြတ်တက်နေတာတွေ့ရပါတယ်ဗျာအမတ်ကတော့တော်တော်ကြီးကိုပြတ်သွားတာမြင်ရတယ်ခရူ1ညီစိုက်သွားတယ်ဗျအဲ့တော့1 all ပါဗျာအကြီးအသေးပါစီနီယာဂျူနီယာပါဗျတိုင်ပင်လေးနဲ့ပြက်ကုန်တာကိုတွေ့ရတယ်ဗျလင်းငယ်စိတ်လူရှားနေတွေ့ရတယ်ဗျဒီကအနိုင်ပြီးသွားတယ်တော့တိုင်ပင်ပြောက်သွားတယ်နော်ခေါင်းလိုက်ပြီးသွားရောယုံကြည်မှုပျောက်ဆုံးနေတွေ့ရပါဗျပိန်ကွင်းမှာလည်းယူပတ်မှာတိုင်ကျောင်းမှာကိုယ်ကစတဲ့ကကျွန်တော်နီဘာလောက်ကောင်းနေတယ်မင်းကိုဟုတ်ကဲ့ဗျကျွန်တော်တို့ရွာသားကြီးလေးတောက်ကန်ကွင်းပါဗျ11 1 1 all ပါဗျအကြီးအသေးပါအဲ့ကတော့စီနီယာဂျူနီယာဖြစ်သွားကြတာနော်မတော်တော်ပြတ်သွားတယ်ကိုကြီးမိရယ်ကောင်းတယ်ဗျအကြံယူကြိုက်ပေးလိုက်တာတော်တော်ကောင်းပါလေဗျာတမတ်တက်သွားပါပြီ211ပါဗျာဖြိုးအောင်ဝေးဘာပွဲကြံသေးလဲဆိုတော့ကျွန်တော်ဆက်ပွဲတွေတော့ရှိဦးမယ်တင်နေညီကိုကြီးတဲ့ပွဲကတော့ဒါနောက်ဆုံးပွဲပါဗျာအာနားလည်မှုလဲနေဗျာထောင်ပေးရမမထောင်ပေးရမလို့နေအဲဒီဘက်ဂေါ်ကြီးတစ်ဘက်ကပြန်လေတက်လာတွေ့ရတယ်ဗျာ3 1ပါဗျာကျွန်တော်ပွဲကကနားတွေပိတ်ထားလို့ကနားတွေစာယူရရှိပါပြီနော် 311 ပါဗျာပြန်စပါကြီးဗျာစီမွေးနဲ့ကလည်းမနေအောင်လို့ဟေးဟောင်းနေဗျာဘရော့တလုံးပြန်မိပွားပါလေဗျာအမတ်တမတ်ထက်သက်တော့ပါလေ41ပါဗျာ41ပါဗျာဟောင်းပါလေတဖြည်းဖြည်းနဲ့တရေရိပ်ပြန်လေပြီးတော့တက်လာတွေ့ရပါလေဗျာကိုကြီးစားပစ်ထိုးတယ်ဟောင်းပါလေဗျာကယ်ရီယံဖြစ်သွားပါလေစားပစ်ချင်းပါ14ပါဗျာစားပစ်ချင်းအကြီးအသေးပါဗျာ14ပါဗျာမင်္ဂလာပါဗျာမဖြစ်နိုင်ပါဘူးကုတ္တနိုင်ကိုကြီးမပြရတဲ့ခရူကောင်းပါလေ41ပါဗျ411ပါကောင်းပါလေဗျပွဲစဉ်ရောတော့တစ်ဖြည်းဖြည်းနဲ့အနိုင်တိုင်းတွေ့ရပါတယ်ခိုင်းရတယောက်တည်းရှိသေးတယ်ဘယ်လိုလဲဘာလို့အနိုင်ပိုင်းကိုကြီးစာပေပိုက်သွေးသွားပါလေဗျာစာပေချိန်ပါ14ပါစာပေချိန်ထိုက်တမားတွေကိုဒိုင်လို့ရတယ်လဲ14ပါဗျကောင်းတယ်ဗျာနော်ကောင်းတယ်ကောင်းနေရေးတိုင်မြင်ပြီလားဗျာရပါရဲ့ဗျာရပါတယ်4 1ပါဗျာစားပြီးချိန်ပါဒီနေ့မှာကိုတက်လာတာတွေ့ရတာဗျာဘာလို့ဆို
တာဘယ်လိုများလို့ပြောတာလားကဲဒီဆိုတာတဲ့တော့နော်ဗျာကောင်းပါလေနောက်တစ်မက်ထပ်ထပ်သွားပြီဗျာ5 1ပါဗျာ5 1ပါဗျာတော်လာပြီဗျာတော်လာပြီဗျာမက်တွေကတော့ကောင်းပါလေတော်စင်ချက်ပေါက်နားလည်မှုလွဲနေတာတွေ့ရတယ်ဗျာအမက်ကဒီဘက်ဂေါ်ကြီးတစ်ဘက်ကကောင်းနေပြီဗျာတပြည့်နဲ့ပြန်တက်လာပါပြီစစ်ဝမ်းပါလိုက်မလို့လည်းပြောဒီဘက်လည်းဝင်ဒီဘက်လည်းဝင်ဒီဘက်တွေ့ရမှာကိုစီဝင်ဝင်လိုက်မလို့လည်းပြောရတော့ဘာပြောမလဲပြောရလောက်တက်တယ်သူကနီးတယ်လေးမှာနီးနီးလေးပဲကဲတမတ်ထက်ရသွားမလားဆိုစောင့်ကြည့်ရမယ်ဗျရပါပါတယ်အမတ်ထက်သက်သွားပြီဗျ7 1ပါကောင်းပါလေဗျာကိုကြီးတို့တပြည့်ပြည့်နဲ့တက်လာတာတွေ့ရပါလေဗျာတပြည့်ပြည့်နဲ့တော်စင်ချက်ပေါက်ယုံကြည်မှုနဲ့ရော့နေနေတယ်ဗျာဟာကောင်းပါလေကိုကြီးအထင်းမှာရှင်ထွက်သွားတယ်ဗျာစာပေချိန်ပါ1 7ပါဗျာဟုတ်ပါလေနော်တော့တယ်ဗျာတော်စင်စာပေနောက်တစ်လုံးချက်ပေါက်သွားပါလေဗျာချုပ်စာပေခုချိန်ပါတော်စင်တို့တမတ်တက်သွားပြီဗျာ12 7ပါချုပ်စာပေရဲ့အလုံးလုံးချိုးအေးကိုကြီးစိုက်ပြီမိုးပါလေလို့နော်ไปซื้อเนเน่ก้าวมาเลยเจ๋งว่ะเลยမျိုးတရားရေးအဲ့ဒါကကြောင်းဆောင်ကြီးကဘက်ကနေလာဖောက်လေအဲ့ဒါလည်းပဲဖုန်းနှောင်းစားဖို့ဓာတ်ကြည့်နေပါလေအဲ့ဘလူများကြွေးပါလေကဲဖောက်ပြန်စားပါပြေးကြပါဘူးဘာပြေးလဲကိုကြီးရေးတဲ့ကိုထက်ကိုထက်ကျေးဇူးပါတယ်ကိုထက်ရေးကိုထက်ရေးကိုစီမွေးကွယ်နေတယ်တဲ့ကိုစီမွေးကွယ်နေတယ်တဲ့ကိုထက်ဟုတ်တယ်ဗျာနတ်တင်ပေလေးခရိုတပေါက်ညှိသွားတယ်ဗျာစာပေချိန်ပါတွဲပါဗျာနတ်ပေစာပေနတ်ပေရော့ဂင်ရှောင်းနားတယ်ဗျာနတ်ရော့ရော့ရောင်းနားတယ်ဗျာစားလေစေစားနားဟောတာဟောပါလေချက်ပေါက်ရပါနေမှုတွေ့ရတယ်ဗျာချက်ပေါက်တော့ခေါ်နေဗျာနော်လာလာလာတဲ့လေလာပါအစာကောက်မှုဗျာအစာကောက်မှုစာပေချိန်ပါဗျာတူဆမမာဟိုက်တူတယ်ဗျာ72ပါဗျာ72ပြန်ချက်သွားပါပြီစပစ်ချိန်ပါစပစ်ကတော့ဖိုက်အများဆုံးပြန်တူရည်ဟုတ်တယ်ဘာလဲပေါက်ချစ်စောနဲ့ထိုးတဲ့နေရာမှာတော့ဖိုက်တူရည်များတယ်ကိုစီမွေးမတွေ့တယ်နော်ရောက်ပါပါဗျာချက်ပေါက်လေးထည့်ရသွားတယ်ဗျာစပစ်ချိန်ပါကိုချန်လေးတို့ရောင်းလာတာဟိုရောင်းဟုတ်ဆာဗီချိန်27ပါဗျ27ပါဟုတ်ကဲ့ဆာဗီမင်းကိုမင်းကိုတက်တော့ကွင်းကပြတ်သွားပြီလားကိုမပြတ်သွားပါဘူးဗျမင်းကိုမင်းကိုရေကျွန်တော်တက်တော့ကွင်းကလည်းရှိနေပါတယ်မိုးရွာနေလို့ကျွန်တော်တို့အခုတဲ့ဘွဲတွေရှိတဲ့နေရာကိုကျွန်တော်ရောက်လာပြီးတော့လိုက်နေပေးခြင်းဖြစ်ပါလေဗျာဦးနေတွေးချင်းဝိုင်းတဲ့ခေါ်နေတာလေးတွေချက်ပေါက်ကဟောအဲ့လိုလားဟာထိုင်ရနေလို့မြန်မာလိုကြီးတော့ဟမ်ဒီကောင်ကတော့ကြာပြီတော့ကျွန်တော်အတွဲညီဆုံးပါဟုတ်ပါတယ်တိုင်းလိုကြီးရတဲ့တွေဟုတ်ရောင်းရယ်ဟုတ်ရောင်းဟုတ်7ပါဗျာနော်အမှတ်တက်တော့ပါလေ7ပါဟုတ်7ပါဒီကြောင်လဲ7တော့ဟုတ်ကိုယ်လည်းဟိုရရှိလို့သားရယ်ကိုယ်ချင်းရနေဗျမာပြရတယ်ကောင်းပါလေဗျာနေတင်ပလေးစာပေချင်း7ဂိုဇီလာချက်စားခံရပြီရဲ့
ပြောလို့တော့မရသေးဘူးညီကိုရေဦးနေတွေးရေအမရဲတမထက်သက်သွားပြီယာအိတ်ဟုတ်ဖြစ်သွားပါပြီဟုတ်ပါဘာလဲဆိုင်ဝနဖလေးရဆိုင်ဒိုးလိုက်တော့ဟုတ်အိတ်ဆာဘေးပိုက်တူသွားပါတယ်အိတ်ဟုတ်ပါဟုတ်အိတ်ပါဗျာအာကျန်ရပြခုချိန်မှာပွေပြီးဆုံးဝင်ရတပြည့်နီးကတ်လာပြီဆိုရဲအနေထားကိုတွေ့နေရပြ point 8ပါ point 8ပါဗျ point 8ဖြစ်သွားပါပြီဗျဥစဉ်ဖဲပါဥစဉ်ဖဲပါဆိုရင်ရင်မှတ်တဲ့ရောက်နေပါပြီ point 8ပါဗျအဲနောက်ဆုံးမှတ်တော့ရောက်ရှိလာပါဗျာနော်တော်ပြစားပစ်ပါဟုတ်ကဲ့ပါထားနေအားပေးနေကျေးဇူးတင်ပါကျွန်တော်အစီအကံနေလို့ဒီပါပဲပြီးဆုံးသွားပါပြီဗျာကျွန်တော်အဖိုင်နိုက် open ပါကျွန်တော်တပွဲကြောက်တပွဲစီပါဗျာတပွဲနှစ်ပွဲမှာတပွဲနိုင်တပွဲရှုံးပါဗျာပွဲစဉ်ပြီးဆုံးသွားပါပြီဖြစ်ပါတယ်ကျွန်တော်တို့ကျေတော့စပစ်ကိုလိုက်ပြလေးကိုချစ်ရှာပြတဲ့ညီကိုအားလုံးနဲ့ကျေးဇူးတင်ပါတယ်ဆက်မှန်ပြီးတော့ဆက်ပွဲတွေရှိနော်ထုတ်လင်းပြသပေးဦးမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျာဘောတော်ဖုံးကိုစိုက်ပြီးတဲ့ဟုတ်ကဲ့ပါဗျာရရရေးစီရပါဟုတ်ကဲ့ပါကျွန်တော်တို့ရဲ့ light ထုံလွှင့်ခြင်းအစီအစဉ်ကိုဒီမှာခဏရန်နာပါမယ်ဗျခဏနေဆက်ပွဲလေးရှိသေးရင်လည်းကျွန်တော်တို့ light လွင့်တင်ဆက်ပေးသွားမှာဖြစ်ပါလိမ့်ညီကိုတို့ရေကြည့်ရှုအားပေးကြပါအောင်လို့ကျွန်တော်အတုံးလို့ဆိုလိုပါတယ်ကြည့်ရှုအားပေးညီကိုအားလုံးကိုကျေးဇူးတင်ပါတယ်ဗျ